ဆန်တီဘိတ်တက်ကြီးမင်္ဂလာပါခင်ဗျာကျွန်တော်အီရိုမာဇူလုစတရာကောမြတ်သူဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ရဆိုလို့ရှိရင်အီရိုမာရှိုးပေါ့နော်ရှင်းနှစ်မြောက်အီရိုမာရှိုး2020အတွက်ကိုကျွန်တော်တို့မင်းသားမင်းသမီးတွေပါဝင်မဲ့အမှုပညာရှင်တွေကိုအင်ဂျီဖစ်တင်လေးလုပ်နေကြတာဖြစ်ပါတယ်အဲ့ဒီကြလို့ရှိရင်လည်းအမှုပညာရှင်ပေါင်း200ကျော်ပါဝင်ပြီးတော့အင်ဂျီဝတ်စုံပေါင်း400ကျော်ကျွန်တော်ပြသမှာဖြစ်တဲ့အတွက်ဘိတ်တက်ကြီးရောဆန်တီဘိတ်တက်ကြီးရောလာရောက်ကြည့်ရှုဖို့အတွက်ကျွန်တော်ဒီနေ့ကနေဖိတ်ခေါ်ပါတယ်ခင်ဗျာအခမဲ့မြည်သူမဆိုလာရောက်ကြည့်ရှုလို့ရပါတယ်ပြီးတော့ကျွန်တော်အီရိုမာက3ရက်4ရက်2ရက်လုံးမှာspecial promotion တွေလုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီ promotion တွေကိုလည်းလာရောက်ပြီးတော့လေ့လာပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါရစေပြီးတော့ကျွန်တော်အီရိုမာကအခုချိန်မှာဆိုလို့ရှိရင်ကျွန်တော်ရဲ့ customer တွေအတွက်ပေါ့နော်အဲရယူလို့မဟုတ်ဖဲနဲ့ပေးဆပ်မှုနဲ့ဒါကျွန်တော်တို့က business တွေလုပ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ customer ကိုဘယ်လိုပေးရမလဲဆိုတာကိုပဲကျွန်တော်အမြဲတမ်းစူးစမ်းပြီးတော့ဖန်တီးထားပါတယ်အဲ့ဒီနေ့ promotion plan ဆိုလို့ရှိရင် customer တွေအတွက်အရန်ကိုကောင်းမွန်တဲ့ plan တွေပါ၃ထက်ကွန် promotion ကျွန်တော်လုပ်ပေးထားပါတယ်ကျွန်တော်ရဲ့ service တွေကို40ရာခိုင်နှုန်းထိ short ပေးမယ်ပြီးတော့ငွေသား5သိန်းကိုကျွန်တော်တို့လက်ဖွဲ့ပေးဦးမှာဖြစ်ပါတယ်နောက်ပြီးတဲ့အခါကျလို့ရှိရင်ဇနီးမောင်နဲ့2ယောက်မင်္ဂလာဆောင်ပြီးဘဝခရီးကိုစတဲ့အခါမှာလိုအပ်တဲ့လိုအပ်ချက်တွေကိုအားလုံးပေါင်းအမျိုး15မျိုးကိုမဲနိုင်စရာမလိုပဲနဲ့လက်ဆောင်အဖြစ်ရရှိမှာပါဥပမာအိမ်ဝယ်မယ်ဆိုလို့ရှိရင်လည်းအဲ့ဒီအိမ်ဝယ်တဲ့ကုမ္ပဏီမှာ90%အထိ discount ရမယ်ကတ်ကားဝယ်မယ်ဆိုရင်လည်း5သိန်းအထိ discount ရမယ်ကတ်တွေနောက်ဆုံးလက်ထပ်လက်ဆုပ်ဝယ်မလားအဲပြီးလို့ရှိရင်နှစ်ဦးဘာလို့ပြောမလဲစိတ်ဆက်ပွဲတို့စွန့်ကြွေးတို့မှာဆိုလို့ရှိရင်စွန့်ကြွေးတဲ့အခါမလိုအပ်တဲ့ဒီထောပတ်ထမင်းတို့ဘာလို့ကအစကျွန်တော်တို့လက်ဆောင်တွေအနေနဲ့အများကြီးထည့်ပေးထားတာအားလုံး15မျိုးပါပါတယ်ခင်ဗျအဲ့အတွက်အားလုံးကိုကျွန်တော်ဖိတ်ခေါ်ပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ပွဲအစအဆုံးကိုဝယ်ရင် package အနေနဲ့စတင်ပြီးရောင်းချခဲ့တာကျွန်တော်တို့ Aroma ကပထမဦးဆုံးလို့ပဲပြောလို့ရပါတယ်ကျွန်တော်ပထမဦးဆုံး Aroma တည်ထောင်တဲ့နှစ်မှာတော့အဲ့ဒီ package တွေလုတ်ဖို့ကျွန်တော်မှစိတ်ကူးမရှိသေးပါဘူးဒါပေမဲ့တစ်နှစ်တာကာလလုတ်ခဲ့ပြီးတဲ့အခါမှာ customer တွေအခက်အခဲတွေလိုအပ်ချက်တွေကိုသိရှိလာပြီးတဲ့နောက်မှာဒုတိယနှစ်ကနေစပြီးကျွန်တော်ဝယ်ရင် package တွေကို customer တွေကိုစပြီးမိတ်ဆက်ပေးတယ်အဲ့မှာ customer တွေကပို့ပြီးသဘောကျလာတာအခုဆိုလို့ရှိရင်အဲ hotel တွေတောင်မှသွားစရာ booking သွားလုတ်စရာမလိုတော့ဘူးကျွန်တော် Aroma ကိုတနိုင်တခါလဲလာရုံနဲ့나이ဝက်လောက်လာရုံနဲ့ hotel အစားအသောက်ပါအပီး package တွေကိုကျွန်တော်တို့ရောင်းချပေးနေတာဖြစ်တဲ့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်ကျွန်တော်တို့လာရောက်ပြီးတော့ဟိုဘယ်လိုပြောရမလဲ discount လုပ်ပါပြီးတော့3ရက်နဲ့4ရက်2ရက်လုံးမှာကျွန်တော်ကိုယ်တိုင် customer များနဲ့တွေ့ဆုံပြီးတော့ကျွန်တော်customer တွေရဲ့လိုအပ်ချက်တွေကိုအကြံဉာဏ်ပေးပါမယ်ပုံမှန်ဆိုရင်ကျွန်တော် customer တွေနဲ့တွေ့ဖို့အတွက်ကအခက်ခဲရှိတယ်အလုပ်တွေသွားနေဒါပေမဲ့ဒီနှစ်ရက်ကိုတော့ကျွန်တော်အလုပ်တွေအားလုံးရှင်းပြီးတော့ကျွန်တော်ထိုင်ဆောင်နေပါပါအားလုံးလာခဲ့ပါလို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာကျွန်တော် Aroma ကလုတ်တဲ့ပွဲတွေက wedding fair လို့ပြောရင်တော့ဒါမှားမယ်လို့ပြောရမှာပါနော်ကျွန်တော်က wedding fair မဟုတ်ပါဘူး wedding fair ဆိုတာတော့ expo center ပေါ့ expo ဆိုတာကုန်စည်ပြပွဲဖြစ်တာပါနော်အဲ့တော့ကျွန်တော်တို့ကကျွန်တော် wedding show ပေါ့နော်ကျွန်တော်ရဲ့ fashion show ကျွန်တော်ရဲ့မှတ်တိုင်တွေကိုထူထောင်လဲကျွန်တော်တို့ brand ကို awareness ရအောင်လုပ်တယ်ကျွန်တော်ရဲ့ image ကိုတည်ဆောက်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့ကဟို customer အတွက်ကိုပဲရည်ရွယ်ပြီးတော့တီးတန့်ခြင်းပါတဲ့ပွဲဖြစ်ပါတယ်ကျွန်တော်တို့အတွက်တရားယူလို့စိတ်မဟုတ်တဲ့အတွက် customer တွေအတွက်ဒီတစ်ချက်ကနေပဲအရန်ကိုထူးခြားနေပါပြီနောက်တစ်ချက်ကကျွန်တော်ကိုနိုင်ကပေါ့နော်မြန်မာနိုင်ငံသားတစ်ယောက်ဖြစ်တယ်ပြီးတော့မြန်မာနိုင်ငံသားတစ်ယောက်အနေနဲ့ကဘာနဲ့ရင်မောင်းတန်းပြီးတော့ပေါ့နော်ဒီလိုပွဲတွေကိုလုတ်ပြနိုင်နေဆိုတာကိုကျွန်တော်ရဲ့ဒီ customer တွေလည်းကျွန်တော်လုတ်ပြပေးခြင်းနဲ့ကျွန်တော်ရဲ့ဒီအများပြည်သူကိုလည်းကျွန်တော်ပြသခြင်းနဲ့ကျွန်တော်နိုင်ငံကိုလည်းဂုဏ်ဆောင်ခြင်းနဲ့အတွက်ကျွန်တော်ဒီပွဲကိုပတ်စံအကုန်ခံအင်အားတွေပေါ့နော်ငွေအင်အားလူအင်အားစိတ်အင်အားတွေအားလုံးအပင်ပန်းခံပြီးတော့ကျွန်တော်နှစ်စဉ်ကျင်းပခဲ့တာအခုဆိုရင်ရှင်းနှစ်ရှိပါပြီခင်ဗျ3ရက်နဲ့4ရက်2ရက်ကိုလာရောက်ပြီးတော့အားပေးတဲ့ promotion တွေအားဆိုရင်ခုနကျွန်တော်ပြောခဲ့တဲ့သုံးတက်ကွန် promotion တွေရမှာပါအမှန်တိုင်းပြောရင်တော့အားပေးတဲ့ငွေ amount ထက်တောင်မှအစာပေါင်းများစွာတန်တဲ့ promotion တွေကိုပြန်လည်ရရှိအောင်ကျွန်တော်ဖန်တီးထားတာပါခင်ဗျကျေးဇူးတင်ပါတယ်ဆန်ဒေးပေးတက်ကြီးကိုလည်းဒီနေ့ကနေကျေးဇူးတင်ကြောင်းပြောပြပါစီခင်ဗျ